ထိုင်းနိုင်ငံတွင်တဦးတည်းနေထိုင်တဲ့22နှစ်အရွယ်မြန်မာနိုင်ငံသားတဦးဟာဇန်နဝါရီလ26ရက်နနက်6နာရီမိနစ်50ခန့်က9ဒက်ရှိနေတိုက်ခန်းအထက်မြင့်ပေါ်မှခုန်ချတေဆုံးမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ဇန်နဝါရီလ26ရက်နနက်ပိုင်းကတန်ပွန်လက်ဟုတ်မြို့နယ်ပထုံဌာနီခရိုင်ဆွေအောက်ပကျင်လန်လေးမြင်းဆောင်နှင့်ပတ်ခေါင်လန်စစ်မှဖြစ်ပွားခဲ့ခြင်းဖြစ်ပြီးသက်ဆိုင်ရာရဲစခန်းမှစစ်ဆေးရေးအရာရှိများနှင့်မှုကင်းစိတ်သိပ္ပံပညာဌာနဆရာဝန်များအပါအဝင်ပရာဟိတလူမှုကယ်ဆယ်ရေးနှင့်တကွတွားရောက်ကြည့်ရှုစစ်ဆေးခဲ့ကြောင်းသိရပါသည်။ဒေသုံသူမှာမြန်မာနိုင်ငံသားတဦးဖြစ်ပြီးအသက်22နှစ်အရွယ်ရှိကဖြိုးကျော်နိုင်အမည်နှင့်အထက်မြင့်အဆောက်အုံ၅ဒက်တိုက်အခန်းတစ်ခုတွင်တဦးလည်းနေထိုင်သူဖြစ်ကြောင်းအခန်းနောက်ဘေးရှိလာသာဆောင်နေဖက်နဲ့တရံချွတ်ထားပြီးအောက်သို့ခုံချပြီးတဲ့နောက်နေရာတွင်ပင်တေဆုံသွားဟန်ရှိကြောင်းစစ်ဆေးတွေ့ရှိရတယ်လို့သိရပါတယ်။တေဆုံသူမောင်ဖြိုးကျော်နိုင်ဟာစိတ်ဖိစီးမှုဖြစ်ပေါ်ပြီးဇန်နဝါရီလ25ရက်ကမိသားစုထံစာပို့ပြီးထူးထူးဆန်းဆန်းနှုတ်ဆက်စကားပြောဆိုခဲ့ပြီးတဲ့နောက်မိမိကိုယ်ကိုအဆုံးစီရင်သွားခြင်းလို့ယူဆရကြောင်းစစ်ဆေးမှုမှတ်တမ်းအရသိရပါတယ်။အဆိုပါဖြစ်ရက်နဲ့ပတ်သက်ပြီးဖြစ်ရက်မှန်သိရှိရန် CCTV ကင်မရာမှတ်တမ်းပြန်လည်စစ်ဆေးမှုဆောင်ရွက်သွားမှာဖြစ်ပြီးအလောင်းအားမှုကင်းစည်းပညာနဲ့စစ်ဆေးဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်။